Hello, alam mo ba? Yusho naman ay alam ko mama Bible study kani yan lebe ma susure diniro churu what is the church? At tin ro sura bale sure gawin dine churu dini jan sa ku churu atutukwa lila jama pibare tajong dini churu lila me ayaka English lu visible church. Sidalo invisible church sire min lo yare atin no ne min lo mo yare atin no tani aphi universal church kabalong sanya atin no dama moho catholic church universal church ne catholic church raka greek bata sagani lara phi de adei pe di kabalong sanya atin no sube ma adei pe yare roman catholic ku bioramo no roman ma pau catholic church raka RCD ka turu na lera ro mati bu na lela ma na lera lo daro mati bi me adei be di catholic sura adei be di universal church prabalon sanya atino subi ma shire da jang chan sa ma atino ka na myo na sa shire min lo ya re atino dini churu ni chin atino no RC atino a myo myo atino re shire da ka min lo ya re atino Pilo shin na utaku atin do karo kabalo sanya atin do dama moho di minlo mayare atin do subima namyo na sashiri eri tega ni dini churu atu timaka minlo mayare atin do kabalo sanya atin do universal church invisible church sure atin do ku dini pathama lila ma phibare da series anine apain pain de ne churu to ma phibare da dini ro Pertama apa yang dulu apa yang tadi apa yang atino sudah kacau gaga na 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 lebu yicire di nama risire huatino daga Yesu pioni re tuya tuy api yui kau re atino ka yeni ceru ka ni cie atino ro oh huatino ro erari kamu hubu ahi cie na erari ka yicire ceru ni ku ni ame nama erari ku jansa ka belu tua male sura jansa ma titan sire daga dulu ya apain ni apain tong le ma chalo taphi phit twa ma phit ba de da chaung di ni chalo ti ma ka what is the church atin no sura ba le min lo ma ya re atin no da ma mo ho ka ba lo san ya atin no ku di ni cha ro a thu le la bi ma twa ma phit ba de so re kha cha ro a ri ta tin no sura sakalon bo no terminology tin no sura sakalon ha be ka ni la da le sura ku a yin a mi ka ni chalo twa cha so no ke sura atin no sura ka Greek bahasa saka no ecclesia kanilara ecclesia bono ecclesia eri Greek saka ecclesia sure ayakani English saka ecclesia ro ecclesiastical sure sakaloni ha lara phide piloshin eri ecclesia ye ade pedi no pathama bata yi yakhu tong ni re atin no sure bata yi aya ma tong khen Loka pain sanya, secular pain sanya ma, pertama usua tunda ku curut yare. Dajang cian sama, pertama song di atin dolo matongkin, loka pain sanya ma, secular pain sanya ma. Eris, eklisia sure atin doku no cian sama tung niyama, tungkera ku tu yare. Eri idea ku yubi ma damate sayi siari ka Yani kriandi subima niraku atino subima turu sagaku turu sakalongku yubima dini kriani atain awai niraku atino ecclesia subima khola chimphire na chao dini eri ecclesia selu khore atino suraka bale suraku ayin na le chao no tu ye concept dika ecclesia suraka athu taphi nengantari bono suyung bima miraku eklisia si adepe teno thapyo me eklisia si adepe di nengantamya suyung bima ne thain chin ko eklisia engle lu assembly lo kho re di sakalo ha be ka ni sa khe da le so lu shin efe no efe myo ma efe nengantari no e de ri ma pa bu no efe nengantari su yung bima nira ko bata yi saka ayya matong khen loka pain sanya ane ne
အဲ့ဒီစုယုံနေကြတာကို Ecclesia Assembly ဆိုပြီးမှခေါ်ကြတယ်။အဲ့ဒီကနေတစ်စစ်ဓမ္မတက်ဆရာတွေကခရိယအတိုင်းအဝိုင်းအပုံနော်ဒီအစုလိုက်နေတာကို Ecclesia ဆိုပြီးမှဒီရစကားဒီရ idea ကိုယူပြီးမှနော်စပြီးမှသုံးလာချင်းဖြစ်တယ်။ဟုတ်ပြီ။ဆိုတဲ့ခါကျတော့ Ecclesia ဆိုတဲ့စကားလုံးငားလေတပေါပေါလောက်ပြီးကျွန်တော်ထင်တယ်။နာ Ecclesia ဆိုတာကနော် Greek ဘာသာမှာ solution compound word အစုလိုက်နော်အစုလိုက်အစုပြတ်နံဆိုတဲ့စကားလုံးပေါ့နော်အစုစကားလုံးအစုရှိတယ်အဲ့ဒီစကားလုံးကို compound word လို့ခေါ်တယ်ဒီမှာကနှစ်ခုတွဲထားတာဖြစ်တဲ့အတွက်ကြောင့် x ဆိုတာကမှမကနေမှဆိုတာကတစစ်မှကလေးရောဆိုတာကခေါ်တာခေါ်ထုတ်ခြင်းကိုခံတော်သူဒါမှမဟုတ်ခေါ်ထုတ်တော်သူ sorry ခေါ်ထုတ်ခြင်းဆိုပြီးမှလာတာလောကကနေခေါ်ထုတ်တာเนาะအဲ့ဒါကို Ecclesia ဆိုပြီးမှအတိတ်ပဲလာတာဟုတ်ပြီ idea ကိုကျွန်တော်နားလဲသဘောပေါက်လုပ်ပြီးထင်းနေဆိုတဲ့ခါကျတော့ကျွန်တော် secular အနေနဲ့ကျမ်းစာမှာတုံးတဲ့เนาะတုံးနေရရှိတယ် secular အနေနဲ့သူတို့တုံးတာအဲ့ဒါကိုအရင်လေ့လာကြရအောင်တမန်တော်ဝတ္ထုအခန်းကြီးစကူအငယ်37 39 39 41ဒီမှာကျွန်တော်ဖတ်ရအောင်နော်ပေါလုဤအဆွေဖြစ်သောအာစုပွဲမင်းအချို့ကလည်းပွဲခံရာဇယိတ်ထဲတုတ်ကိုမအပ်နှင်ဟုသူတို့သူ့ထံတုတ်စီလွတ်၍တောင်းပန်လေ၏ပွဲခံရာဇယိတ်ဆိုတာကအင်္ဂလိပ်လို theater လို့ခေါ်တယ်အဲ့ဒီ theater ဆိုတာက Greek ဘာသာ theatron ကနေလာအရေးပဲဒီလူရီအဖက်လူရီအဖက်နိုင်ငံသားရင်တို့ဘယ်မှာဆုံးလဲပြတ်စမှာပြတ်ပွဲမှာနော်ဇက်ယုံမှာအဲ့ဒီဇက်ယုံကိုတို့က assembly of assembly ဆိုပြီးမှမခေါ်ဘူးနော်တို့စုံနေတဲ့အိမ်ကိုပြတ်စပဲဒါမဲ့ဒီအဲ့ဒီ assembly ecclesia အသင်းတော်လို့တို့ခေါ်နေတာကမြုပ်သူမြုပ်သားတွေနိုင်ငံသူနိုင်ငံသားတွေစုယုံပြီးမှနေတာကို Ecclesia ဆိုပြီးမှခေါ်တာ Assembly လို့ခေါ်တာဒါအရင်သူတို့ကအစ်ဒီလောကเนาะနဲ့လောကဆိုင်ရာအရင်နဲ့တုံးတဲ့အခါပြောတာเนาะဒါကြောင့်ဒီမှာဒါကသူတို့စုနေတဲ့နေရာကို Theater လို့ခေါ်တယ်ဘွဲခံရဇယက်လို့ခေါ်တယ်အဲ့ဒါကဒီနေ့တော်တော်များများကသူတို့စုယုံနေတဲ့အဆောက်အဦကိုအတင်းတော်လို့တချို့ထင်ကြတယ်အဲ့ဒါကအတင်းတော်မဟုတ်ဘူးအဲ့ဒါကတော့အတင်းတော်များစုယုံတဲ့နေရာမြုပ်သူမြုပ်သားများအဖက်မြုပ်သူမြုပ်သားများစုယုံတဲ့နေရာကိုပြက်ဇက်ယုံလို့ခေါ်တယ်တိတ်တော်လို့ခေါ်တယ်အဲ့ဒီစုယုံနေတဲ့မြုပ်သူမြုပ်သားနိုင်ငံသူမြုပ်နိုင်ငံသူနိုင်ငံသားများကိုအတင်းတော်လို့ခေါ်တယ် assembly လို့ခေါ်တယ်လူစုဝေးလို့ခေါ်တယ်အဲ့ဒီကနေတစစ်ခရီးအမျိုးကိုအသင်းတော်ဆိုပြီးမှ assembly ဆိုပြီးမှ ecclesia ဆိုပြီးမှခေါ်လာခြင်းဖြစ်တယ်ဟုတ်ပြီ idea နားလည်းသဘောပေါက်လို့ဖြစ်တယ်ကဲစီမဲ32စုဝေးသောလူတို့ဒီတဲ့စုဝေးသောလူတို့ဒီဆိုတော့က assembly အဲ့ဒါက ecclesia ယုံရင်ခံမြတ်ဖြစ်၍တယုတ်အခြားစီအော်ဟက်တဖြစ်လူအပေါင်းလူအများတို့ဒီမိမိတို့စုဝေးရတဲ့အကြောင်းကိုဘယ်မိမိတို့မသိကြဒီအဆောက်အဦကို ecclesia လို့မခေါ်ဘူးနော်အဆောက်အဦကြတော့ပြဇာပွဲယုံအဲ့ဒါပဲစုယုံနေတဲ့နိုင်ငံသားတွေကိုသူတို့က assembly လို့ခေါ်တာတနည်းအားဖြင့် Greek လို ecclesia လို့ခေါ်တာ ecclesia ဒီခေါ်ထုတ်ခြင်းကိုခံတော်သူဘယ်ကနေခေါ်ထုတ်တာလဲကျွန်တော်နှုတ်မှကနေနှုတ်ကနေလာမယ်၃စကုအဲ့နော်တမန်တော်ဝတ္ထုယနေ့ယုံရင်ခံခြင်းကိုပြုသောကြောင့်အမှုရောက်မည်ဟုဆိုရင်စရာရှိ၏အကြောင်းမူကားဤမတရားသောစီဝေခြင်းအဲ့ဒီစီဝေခြင်းကိုဘာလဲလဲ ecclesiaလူကိုပြောတာလူကအသင်းတော်ယေရှုကအသင်းတော်နှစ်မျိုးသူပြောတာရှိတယ်ပထမကတော့လောက sorry မင်းလို့ရတဲ့အသင်းတော်မင်းလို့မရတဲ့အသင်းတော်ဒါမှမဟုတ်ရင်ကဘာလုံးဆရာအသင်းတော်ခရိယန်တိုင်းအဲ့ဒီအသင်းတော်မှာပါဝင်တယ်နော်ဒီလောကမှာနေတဲ့အသင်းတော်ကတယောက်နဲ့တယောက်နော်မခွဲခြားစီကြဆုံနဲ့နော်ကဲလေစတိစူပီလင်းတဲ့အစီအဝေးကို
လူရီအစီအဝေးကိုအက်ကလီစီယာလို့ခေါ်တာဒါဆိုတော့ကျွန်တော်ကအဆောက်အဦးကိုကျန်းစာကအသင်းတော်လို့မခေါ်ဘူးစုယုံနေတဲ့လူရီကိုအထူးသဖြင့်ဒီဟာနဲ့ပြောမယ်ဆိုလို့ရှိရင်အဲ့ဖက်နိုင်ငံသူနိုင်ငံသားများစုယုံနေတာကိုအသင်းတော်အက်ကလီစီယာဒါမှမဟုတ် assembly ဆိုမှအင်္ဂလိပ်လိုခေါ်တာဟုတ်ပြီဒီ idea လေးကိုကျွန်တော်နားလည်သဘောပေါက်လို့ပြင်ထင်တယ်ဒါကြောင့် ecclesia ဆိုတာကဘာလဲလဲ ec မှကနေတစ်စစ်ကလေးရောခေါ်တာလောကကနေတစ်စစ်ခေါ်တယ်ဒါမှမဟုတ်ဒီအရာအဖက်နိုင်ငံသားများအနေနဲ့ပြောမယ်ဆိုလို့ရှင်အဖက်နိုင်ငံသားဆိုတာကဧည့်သည်များထဲကနေနိုင်ငံသားမဟုတ်တဲ့အကြားထဲကနေနိုင်ငံသားများကိုအထူးခေါ်ထုတ်ခြင်းခံတော်သူကို Ecclesia Assembly ဆိုပြီးမှခေါ်တယ်လို့ဒီနေ့ Ecclesia ဆိုတာကရှင်းအောင်ရှင်းအောင်နော်ရှင်းပြအောင် Ecclesia ဆိုတဲ့အဓိပ္ပာယ်ဒီလူတွေစုယုံအဖွဲ့အစည်းနဲ့စုယုံပြီးမှနေကြတာဘာကြောင့်လဲ Calling out those who fulfill certain requirement တောင်းဆိုမှုလူအမှုအချက်အလက်တွေကိုပြည့်စုံပြီးမှခေါ်ထုတ်ချင်းခံတော်လူသားအဖွဲ့အစည်းစီယုံဒီမှာနေချင်းကိုအက်ကလီစီယာဆိုပြီးမှခေါ်တာ။ဒါဆိုရင်အက်ကလီစီယာအတိတ်ပဲကျွန်တော်နားလည်သဘောပေါက်ပြီနော်။အက်ကလီစီယာဆိုတဲ့အတိတ်ပဲဒီတိုင်းတာချက်တစ်ခုဒါမဟုတ်လူအပ်ချက်တစ်ခုတောင်းဆိုမှုတစ်ခုခုတောင်းဆိုမှုများကိုလိုက်နာပြီးမှပြည့်စုံစေပြီးမှလူအစုအဝေးတီတန်ခေါ်ထုတ်ပြီးမှနေထိုင်ခြင်းကိုအက်ကလီစီယာအတင်းတော်လို့ခေါ်တယ်။ဒါကအက်ကလီစီယာအတိတ်ပဲကိုပဲပြောတာ။ဒါကြောင့်အဖက်နိုင်ငံသားများဟာဒါကြောင့်ဥပမာပြောမယ်ဆိုလို့ရှင်ဥပမာဒါအဖက်နိုင်ငံသားတွေက in the city of Ephesus people could not belong to the assembly unless they were resident of the city of Ephesus. အက်ကလီစီယာဆိုတဲ့စကားလုံးကိုစင်ပြကြည့်အောင်နော်။ကဲအခုအဖက်နိုင်ငံသားများကစီယုံကြတယ်အဖက်နိုင်ငံသားနော်နိုင်ငံသားအစ်အမနိုင်ငံသားရတော့သူ citizen ဒီကိုမှတ်တာနေအဲ့ဒီအစီအွေပွဲမှာပါဝင်လို့ရတယ်ဧည့်သည်တွေအဲ့ဒီအစီအွေပွဲမှာပါဝင်လို့မရဘူးဘာကြောင့်လဲအဲ့ဒီနိုင်ငံမှာသူတို့မှနေမှမနေထိုင်တာအဲ့ဒီနိုင်ငံမှာမွေးရမယ်အဲ့ဒီနိုင်ငံထဲမှာနော်ဒီ top ဒီလူဒီ requirement ပေါ့နော်တောင်းဆိုတဲ့အချက်အလက်တွေအကုန်လုံးဖြည့်နိုင်မှတာလင်းအဲ့ဒီ assembly ဆိုတဲ့အဖွဲ့အစည်းထဲမှာဘောင်ပါဝင်တယ်။ဥပမာ visitor ဧည့်သည်တွေဟာအဲ့ဒီ assembly ဆိုတဲ့နိုင်ငံသားတွေစုဝေးတဲ့နေရာမှာသူတို့မှနေထိုင်ခွင့်သူတို့မှဘာပါလဲ right မရှိဘူးအခွင့်အရေးမရှိဘူး။ဒါဆိုရင် ecclesia ကျွန်တော် idea လေးကိုနားလည်သဘောပေါက်ပြီထင်တယ်။ကျွန်တော်မြန်မာနိုင်ငံမှာရွေးကောက်ပွဲရှိတယ်ဥပမာမြန်မာနိုင်ငံမှာကျွန်တော်ရွေးကောက်ပွဲရှိတယ်မြန်မာနိုင်ငံမှာနေထိုင်တော့တူတိုင်းမဲပေးမယ်ဆိုတဲ့အရာမဟုတ်ဘူးဘာကြောင့်လဲနိုင်ငံသားရှစ်မှန်တဲ့နိုင်ငံသားမှတာလင်းမဲပေးပိုင်ခွင့်ရှိတယ်တခြားနိုင်ငံကနေလာနေတဲ့လူတွေလည်းအများကြီးပဲဒါပေမဲ့သူတို့ဒီဗမာပြည်မှာမြန်မာနိုင်ငံမှာနေတော်လည်းပဲမြန်မာနိုင်ငံရဲ့တတ်မှတ်ချက်အတိတ်နိုင်ငံသားတယောက်ဖြစ်ဖို့ရအတွက်တတ်မှတ်ချက်အတိအပြုကိုသူတို့ကမပြည့်စုံတဲ့အတွက်ကြောင့်သူတို့မှနော်ဒီအကုန်လုံးသူတို့မှတတ်မှတ်ချက်တွေကိုသူတို့ကမလိုက်နိုင်တဲ့အတွက်ကြောင့်နိုင်ငံသားတယောက်အနေနဲ့မယက်တည်နိုင်ဘူးဒါကြောင့်မဲပေးပိုင်ခွင့်လည်းသူတို့မှမရှိသလိုအက်ကလီရှာဆိုတာကတတ်မှတ်ချက်တွေကိုဖြည့်ဆည်းပြီးမှတည်တံ့ခေါ်ယူခြင်းခံပြီးမှအစုအဝေးနေတော်သူကိုအက်ကလီစီယာလို့ခေါ်တယ်။တတ်မှတ်ချက်ကိုပြီကိုပြည့်စုံစေရမယ်နော်။အဲ့ဒီတတ်မှတ်ချက်မပြည့်စုံတဲ့လူတွေကြားကနေတီးတန့်သူခေါ်တာ။အဲ့ဒါကြောင့်သူကိုအက်ကလီစီယာလို့ခေါ်တယ်။ဒါကြောင့်မလို့လူတွေအနေနဲ့ဗါရလဲဂျွန်နေဟာသူတို့နိုင်ငံသားမဖြစ်နိုင်ဘူး။ဂျွန်နေဟာနိုင်ငံသားမဖြစ်နိုင်တော့အရိပယ်ဒီသူတို့ဒီအဲ့ဖက်မြို့မှာမြို့သူမြို့သားများနိုင်ငံသူနိုင်ငံသားများစုယုံတဲ့အဖွဲ့အစည်းထားမှာเนาะအဖွဲ့သားတယောက်အနေနဲ့ပါဝင်ခွင့်ဂျွန်ဒီမှာအဲ့ဒီအခွင့်အရေးသူတို့မှာမရှိဘူး။ဘာကြောင့်လဲ။အဲ့ဒီအဖွဲ့အစည်းထဲမှာပါဝင်ရမယ်ဆိုတော့တတ်မှတ်ချက်သူတို့မှာမပြည့်စုံပြည့်စုံအောင်မလုပ်နိုင်တဲ့အတွက်ကြောင့်သူတို့ဒီအဲ့ဒီနိုင်ငံသားဆိုတော့
assembly apho ase the ma pa win lo mya bu da swin no jaru ecclesia ko adait pe na le tabaw paw lo pi chin ne hob no ke du so ro a chao chan sa ma tin do so ra ka be do a kha ma song ni de niya jaru twi song ni de niya ko atin do so lo ma chan sa ga ta kha ma ma kho bu tu a chan sa chan atin do lo chan sa ga kho de kha ma su yong ni de niya taniya ma su yong ni de lu asu awe ko be chan sa ga meran ameran atin do lo kho de da chao atin do so ra ga assembly so ra ga ba de le assembly so ra ga loka ka ni to lo kaung da ma ma ho lu apwe asi ta khu ka ni to lo kaung ti tan ti cha kho thau chin khan bi ma no tu ro ye kho thau chin khan ni de a chang pyu che a chi pyu che di tu ro ta u chin ne no ko dai ta khin yesu khrit don ne mait ta ha ya phwe chin set twe chin set san chin ya re a po ma mu ti bi ma tu ro loka ka ni to lo kaung lu myo a su lai ka ni to lo kaung kho thau chin khan bi ma a su lai ni cha do lu pauk ko a tin do so bi ma kho ra jano sin pya na na le tabaw pauk me lo jano khan yu de da chaung damate ma a tin do so ra ka ba le lo jano pyo me su yin me me ko rai ka takhi yesu khrit don ne a ti chuan chin ya re a po ma mu ti bi ma ti tan lu au the ga ni do lo kaung di loka ne do lo kaung kho thau chin khan bi ma a lu kho thau chin khan do tu mya su we bi ma a tu to kwa ne thai chin ko a tin do su bi ma dhamma te ma kho chin phi de da swin no di ni chru pyo chin de a ya di da ko chru na le tabo paw yin ni chin be phi phi ba tin do be phi phi a long do yong chi tu mya born again phi do tu mya di khrit do i a tin do universal church min lo ma ya de a tin do ka ba long san ya a tin do the ma a long a tin tu tin ta mya phi cha de so ra ka chu na le tin ne lo chu no tin ne di lo ka ma ni de a khai ko tin do ko tin do chu si cha me lu at de da mae da ri ma tu lo tai bu khai bu ma ho bu di a ya ri ka chu lu a ti ti si de na mae ma tu bu na mae ma tu lo chu ka ခမရနာမေကနာလည်းမနေမတူဘူးဆိုမှအရင်တိုက်စရာမလိုတလို့ကျတော့လူအုပ်နဲ့အနေတဲ့အခါမှာနာမည်ဆိုတာကလူတယ်ဒါပေမဲ့အဲ့ဒီနာမည်ဒီအတင်းတော်မဟုတ်ဘူးလူတွေကအတိမပြုတ်နေအောင်နာမည်တစ်ခုခုကျတော့တတ်မှလူတိုင်းကနာမည်မပါဘဲနဲ့ဘယ်သူကလာပြီးမှခုလာပြီးမှဒီဘောနော် address လို့မလဲဟေးလူဟေးလူဆိုပြီးမှလူတိုင်းခေါ်ကျတော့ကအားလုံးကနော်ရှုပ်ကုန်မယ်ဒါကြောင့်နာမည်တွေရှိတယ်အဲ့ဒီနာမည်တွေကမိမိကိုဟာဘယ်သူလဲဆိုတော့ကလူတွေကတိအောင်ဟောအဲ့ဒီတဘောပါပဲအတင်းတော်ဆိုတာလည်းပဲနာမည်တွေကျတို့ကောင်းတဲ့နာမည်တွေပြီးချဆုပ်ကောင်းတယ်ဒါပေမဲ့ဓာရီကဓာရီမတူလို့ညီကိုတွေမဟုတ်ဘူးဆိုတဲ့တဘောလည်းမဟုတ်ဘူးအားလုံးတော့သူဒီဒီအထဲမှာခရစ်ယာန် born again ဖြစ်တော်သူတိုင်းအဲ့ဒီအတင်းတော်မှာပါဝင်ကြတယ်ဟုတ်ပြီကဲဒါကြောင့်ယေရှုခရစ်တော်ဟာကိုကိုရိုင်းကဘယ်လိုသူနဲ့အထိတွေ့မှုရှိသလဲသူနဲ့ယေရှုခရစ်တော်နဲ့ဘယ်လိုတိကျွမ်းမှုကိုနဲ့ရှိသလဲဆိုတဲ့အပေါ်မှာမူတည်ပြီးမှနော်အဲ့လိုထုတိထွချင်းတိမြင်ချင်းတိကျွမ်းချင်းမရှိတော့လူအုပ်ထဲကနေတိတန့်ခေါ်ထုတ်ချင်းခံတော့သူကိုအတင်းတော်လို့ခေါ်တာဒါကြောင့်ယေရှုနဲ့ကိုဘယ်လိုတိကျွမ်းတယ်လဲဆိုတာကအဓိကအချက်ပဲအကြောင်းယေရှုကဒါအဆောဆောကပြောတဲ့အက်ကလစ်ဆီယာကလောကပိုင်းဆိုင်ရာမှာတုံးနေတဲ့စကလုံးတုံးနေရာမှာကျွန်တော်တွေ့ရတယ်အက်ကလစ်ဆီယာဆိုတဲ့စကလုံးယေရှုကိုယ်တိုင်ကအသင်းတော်ဆိုပြီးမှပြောတာကအဲ့ဒီ four gospel မှာမက်သျူမာကလုကဂျွန်ထဲမှာနှစ်နေရာမှာပဲတွေ့မှာအဲ့ဒီလေးဥစလုံးမှာ gospel လေးဥစလုံးမှာနှစ်နေရာမှာပဲအသင်းတော်ဆိုတဲ့စကလုံးတွေ့မှာတခင်ယေရှုကိုယ်တိုင်ပြောတဲ့စကားဒါဒီနေ့လေ့လာမှာကရှမတဲ့အခန်းကြီး16ဒါက Universal Church မြင်လို့မရတဲ့အတင်းတော့
Simate akanti sesima minlo yare aku local church lama. Nau ma dudia pai nak ma. Aku ro simate akanti sesau ku bayi tuan saya. No Yesu di Filipu ke tadi mio nai no. Cile tu cua do mudo akan lumia ro di luta pido ngaku abe tu pidi suca di huta be ro roku minyan do muli lua curo ka kuro di pidi san seya yohan pidi hulu yel gaung acuka elia pidi hulu yel gaung acuka eremi masa ye profet baba pidi hulu yel gaung suca ihu suca di suca do ke Yesu ku luri do domia baka tuka yin nichin yohan ba elia ba no jeremi ba amyo mu tu suca ne Yesu ka barale daswin ni no wo ngaku belumin ne Di ni jero Yesu tu ucin si ane ne Yesu ha hune belu ti cuan kedane ayang yijire Yesu ne ti cuan cinti atin no ka di masara hutin no mami lo kriam pitua ramu buno pihat cangte lo ni cingkan lo kriam pitua ramu buno Yesu ne ku ne belu no ti cuan cinti le suraka araga adika cebe asam Yesu ka tu ye tebe rori ku lebe Tuku turu belu ti cuan musi tule. Luri karo di luri luri pionjarre, Yesu kucinjarre. Tu tebero dia oh Yesu turu ye tekin ku turu belu mintule. Yesu ka ti cina. Baca onde eri poma tino suraga sar. Simon Petru ka kuro di Kristo ti hudo Kristo suraga Greek bata, Mesaya suraga Hebrew bata, Mesaya suraga Anointed One. Bita cingkan do tu. Era aku Greek bahasa ni sekapi ayin Kristo Kristo suraga bete cingkan do tu atu tu be Mesaya hibe Kristo Greek atu tu be bahasa be tu kuara turu sulu cine poku kata u. Kacau bitu ka takhindi Mesaya pide tanya api Kristo pide dari tamak barale atas sinomodo piat kini itaro pido hu shauli ide. Yesu ka belu pio le Petru ku jiang. Yesu ka le semu barana tin di bengla si acau muka. Atui ata di i acau ya ku tin a phopia di maho. Petru ka Yesu Kristo di Mesaya pide acau. Dari tamaka atte sine phya ta pide acau tu ti nan ya re acau yi di tu ye nyan tu ye pin ko ati te ya a phi ti ra mo bu. Di mana tu itu api tiramu, kau kembau na siro mudo ngah kamero di, popia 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 ramu di, popia, Petru di Yesu acangku, ti cuan na ini acang yang aci kandi, kamero kau kembau masih le kamero ka, loka masih ni le taro ku tan sindo wingino api betul le surako popia cindi. Atin do ye achi khanga da be no nga su di ka re tin di Petru phi no Petru sura ka greek lu petros lu khore petros sura ka chauk khe ko byo da chauk khe li ko byo da petros sura ka chauk ti ti li ko byo da petros stone I chauk paw ma I chauk lu byo da kha ma greek ba ta ma petra petra sura ka Cuk dong, no, tang lu, cini re, no, di pini re, cuk dong cikup petra lo korang. Dah cakap, Yesu ka pita, pita poma, pitu poma, tino ku teramu bu, atino ku tangamu bu, cuk dong poma. Dah cakap, Petros cuk teile, pitu ya nama, Petra Yesu cini re, atino. Dah cakap, no, dah cakap Petra suraka. Cau dong cikgu piora, ngah atin lo, betul atin lo le, jono kang ngah atin lo piu ni lah, suluraro nale re, tapi me, tercu do tu kat tekebe dia atin lo hang ngah atin lo bet china, tekebe ro jono kah piora suluraro jono atin lo suluraka nale re, ini aku piora mau buat tercu do tu dia, Yesu ye atin lo bah suluraka jono kah mita de, mire kajaro, tai de kai de bono anari lu ah, erah erah. Macam ngaji eklesia, ngaji eklesia ku ngati saun ni. Tu atin aku merana nengah ita karo di mana ya? Ke? Di mana jero? Cuita ka? Kamera di tan sindo wingin do api. Pitu si ma?
တာရောဟာဘယ်လိုဘယ်ဝါလဲဆိုတာကပေါ်ပြတာ revelation ပေါ်ပြတာကအရင်ကြီးကြီးတယ်။ဒါကြောင့်အဲ့ဒီကြောက်တုံးဆိုတာကဘာလဲ Petra เนาะကြောက်ပေါ်ဆိုတာကအဲ့ဒီကြောက်ဒီ Petra လို့ကျွန်တော်ပြောပြီးပြီ။အဲ့ဒီ Petra ဒီ Tikko Akanchis 30အငယ်လေးမှာလည်းပဲကျွန်တော်ကြည့်မယ်ဆိုရင်ထူထူတော့နိုင်လောက်လိုက်မှာတော့ကြောက်ဓမ္မကြောက်မှာထွက်တော့ရေကူတော့ကြည့်ထူကြောက်ကတဲ့ဂရိမှာ Petra ပဲကြောက်တုံးကြီးကိုပြောတာခရစ်တော်ဖြစ်တယ်နေပဲဒီယေရှုကသူ့အပေါ်မှာအသင်းတော်ကိုထောင်မှာအဲ့ဒီသူထောင်မဲ့ကြောက်တုံးဟာကိုကဘယ်လိုနားလဲသဘောပေါက်တယ်လဲဖွင့်ပြခြင်းကိုကဘယ်လိုခံတယ်လဲသူနဲ့ကိုကဘယ်လိုထိတွေ့မှုရှိတယ်လဲအဲ့ဒါကအဓိကပဲဟောဒါကြောင့်ဒါဆိုကြောက်တုံးဆိုတာကပါတယ်ကြောက်တုံးဆိုတာကကြောက်တုံးဆိုတဲ့အဓိပ္ပာယ်ဒီပီတုကတန်ရှင်တော်ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းအဖြစ်နော်တန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြမှုခြင်းလမ်းပြခြင်းအဖြစ်သူ့စီမှာဖွင့်ပြမှုရဲ့သူ့နှုတ်ကနေဝန်ခံမှုဒီဒါကြောက်တုံးဆိုတဲ့အဓိပ္ပာယ်ပဲလေပဲဒီဒီနေ့ခရစ်တော်ကိုကိုယ်အနေနဲ့ဘယ်လိုကျွန်တော်ကနားလဲသဘောပေါက်လဲပီတုကကြတော့ကိုတော်ဒီမက်ဆာယဖြစ်တယ်အသက်ရှင်တော်ဘုရားရဲ့တားဖြစ်တယ်ဆိုတာကသူ့ရဲ့ဝန်ခံမှုရဲ့ confession ဖွင့်ပြခြင်းခံမှုရဲ့တန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြခြင်းအဖြစ်ယေရှုဟာဖွင့်ပြခြင်းခံရတယ်ဒါဒီတမကပုတ်ခနေလဲဝန်ခံခြင်းနေခံရတယ်တန်ရှင်တော်ဝိညာဉ်တော်ရဲ့လမ်းပြခြင်းအဖြစ်ဒါကြောက်တုံးရဲ့အဓိပ္ပာယ်။ဒါဆိုရင်ဒီနေ့ခမရနဲ့တင်းတယ်။တင်းတဲ့ခမရဒီယေရှုကိုတန်ရှင်တော်ဝိညာဉ်တော်အဖေကျွန်တော်ဘယ်လိုဖွင့်ပြခြင်းခံတယ်လဲ။ဘယ်လိုကျွန်တော်ယေရှုကိုဒီနေ့ကျွန်တော်ဘယ်လိုဝန်ခံမှုရှိတယ်လဲ။ဖွင့်ပြခြင်းဘယ်လိုခံတယ်လဲ။တားတော်အစင်ပဲလား။တားတော်အစင်ပဲဆိုရင်ကျွန်တော်ရဲ့အပိကလုံးဝခွန်လို့ခြင်းမရသေးဘူး။ဒါကိုကျွန်တော်နောက်မှသွားမယ်။အဲကြောင့်အရာအရေးကြီးတယ်ဒီအခုအစင်ပေါ်စင်ပီတုဆိုတာကခရစ်တော်မတည်တည်ခင်ခရစ်တော်မတည်တည်ဘူးဒါကဒါကြောင့်တို့ရှိမှာတို့ခက်တကတို့ကာလမှာဖြန့်ပြချက်ဒီတမျိုးခရစ်တော်တည်ပြီးတဲ့နောက်ပိုင်းဖြန့်ပြချက်ကတမျိုးဒါမဲ့ယေရှုကိုအစင်စင် alike ပေါ့နော်ခင်းနဲ့ alike ဘုရားကတို့ကိုတည်ကျွမ်းဖို့တို့ကိုဖြန့်ပြလိုက်ရှိတယ်ဝိညာဉ်တော်အဖြစ်အဲ့ဒါမှသာလျှင်ဖြန့်ပြခြင်းခံနေတဲ့ယေရှုဟာကိုယ်နဲ့ဘယ်လိုပတ်သက်မှုရှိလဲဆိုတော့ကသူ့ချိန်သူ့အခါနဲ့တူလူကနော်ယေရှုဟာသူတို့အတွက်ဘယ်လိုပုံကိုလဲဆိုတာကဝိညာဉ်တော်အဖြစ်ပေါ်ပြလည်ရှိတယ်။အဲ့ဒါမှသာလျှင်ကျွန်တော်တို့အသင်းတော်ဖြစ်လာနိုင်တယ်။အဲ့လိုမဟုတ်မချင်းယေရှုပေါ်မှာမမီကိုမချင်းကျွန်တော်တို့အသင်းတော်ဆိုတဲ့အထဲမှာမပါဝင်နိုင်သေးဘူး။ဒါကြောင့်ပေတုဒီဖွင့်ပြခြင်းခံပြီးမှသူ့ရဲ့ဝန်ခံခြင်းတန်ရှင်တော်ဝိညာဉ်တော်ရဲ့ပေါ်ပြခြင်းအဖြစ်ခံယူပြီးတဲ့နောက်ဖွင့်ပြပြီးတဲ့နောက်ဝန်ခံပြီးတဲ့နောက်ယေရှုနဲ့သူ့ရဲ့အသက်တော်တည်ကျွမ်းခြင်းဟာပေတုအသင်းတော်စပြီးမှဖြစ်လာနိုင်တဲ့အချက်လက်ကဒါပဲဒါကြောင့်ဒီနေ့ကျွန်တော်ယေရှုနဲ့ကိုဟာဘယ်လိုပတ်သက်မှုရှိလာတယ်လဲဝိညာဉ်တော်ကကိုယ့်ကိုဘယ်လိုဖွင့်ပြတယ်လဲဆိုတော့ကအချိန်အတိတ်ရှိတယ်အဲ့ဒါကိုကျွန်တော်နောက်မှလေလာမှာဖြစ်ပါတယ်အားလုံးနားလည်နားမယ်လို့နားလည်မယ်လို့ထင်တယ်ဒါကြောင့်ပက်ထရာဆိုတာကကြောက်တုံးလို့ကျွန်တော်ပြောပြပြီအဲ့ဒီပက်ထရာဒီဒီဟာကြီးကိုပြောတာဖြစ်တယ်ဒါကဣသရေလလူမျိုးတွေဣသရေလလူမျိုးတွေနှစ်ပေါင်းနောက်ပြီးတာကြည်ကာလဒုတိယ၃နှစ်ခွဲမှာသူတို့ထွက်ပြီးတင်းဆောင်တဲ့နေရာအဲ့ဒါကဂျော်ဒန်နိုင်ငံမှာရှိတယ်အဲ့ဒါကပက်ထရာပဲအဲ့ဒါကိုဆူလိုပြီးမှကျမ်းစာကပက်ထရာလို့ခေါ်တာအဲ့ဒီပေါ်မှာယေရှုကအသင်းတော်ထောင်တယ်လို့ပြောတယ်အဲ့ဒီပက်ထရာဒီတိကောအရာယေရှုကိုရနေဖြစ်တယ်ဟုတ်ပြီနော်ကဲဒါဆိုရင်ကျွန်တော်အဲ့ဒီမြင်လို့မရတဲ့နော်ဒီဒီကဘာလုံးဆိုင်ရာအသင်းတော်ထဲမှာအသင်းသားတယောက်ဘယ်လိုကိုဖြစ်နိုင်မလဲလူရောဘယ်လိုဖြစ်နိုင်မလဲနော်မမြင်နိုင်တဲ့အသင်းတော်အသင်းသားတယောက်ဖြစ်နိုင်မဲ့အကြောင်းအရာကဘယ်မှာကျွန်တော်ဘယ်လိုအသင်းသားတယောက်ဖြစ်လာနိုင်မလဲဆိုလို့ရှင်အတင်းသားတယောက်ဖြစ်လာဖို့ရအတွက်ဘာလို့အပ်လဲဆိုလို့ရှင်ဖျားလို့ကျွန်တော်ခေါ်တဲ့၃ပါးတဆူတော့
우친시네띠쫌무시래에리아틴타띠약피부야아트웨바루암무시래소로신똥빠따수따우친시네띠쫌친아라가빠원네비주디예수구도띠쫌네다리다마가카메로고레도띠쫌네카메로가위인인도아피예수따로고베두레소라고포피아달로똥빠따똥빠살롱빠달로빠비마포피아친칸디아다이원칸네아틴따따여피라달로디니아틴따따여피라보얀트웨루라이에리똥빠따수루아데သူတို့တုံးပါတဆူတူချင်းစင်နဲ့တိကျွမ်းချင်းလိုအပ်တယ်။ဟုတ်ပြီ။ဒါကြောင့်တန်ရှင်ခမဲတော်ကတန်ရှင်တော်ဝိငင်တော်အဖေပါတော်ကိုဖော်ပြလိုက်ရှိတယ်။ဒီနေ့သူတို့အတင်းတော်ကာလမှာရောခမဲတော်ကတန်ရှင်တော်ဝိငင်တော်အဖေသူတို့ယေရှုကိုဘယ်လိုအနေနဲ့ဖော်ပြတယ်လဲ။ဒါအတင်းသားတယောက်ဖြစ်ဖို့ပြောတာနော်။ယုံကြည်သူတက်တာကိုပြောတာမဟုတ်ဘူး။ကယ်တင်ခြင်းရဖို့ရန်အတွက် born again ဖြစ်ဖို့ရန်အတွက်အဲ့ဒါကိုပြောတာဒါကြောင့်အဲ့ဒီအစ်စ်တွေကျတို့နားမလဲရင်ကျတို့မှာအခက်အများကြီးတွေ့နေတယ်။ဟုတ်ပြီ။ဒါကြောင့်ဒီဖွင့်ပြခြင်းအာဖြစ်တာလဲခမဲတော်ကတန်ရှင်တော်ဝိညာဉ်တော်အာဖြင့်ပါတော်ဟာဘယ်သူဘယ်ဝါလဲကိုနဲ့ဘယ်လိုပတ်သက်မှုရှိလဲဆိုတော့ကိုဖွင့်ပြခြင်းအာဖြင့်ကျတို့အသင်းတော်ဆိုတဲ့မင်းလို့မရတဲ့အသင်းတော်ထဲမှာပါဝင်ခွင့်ရှိလာတယ်။နော်ပါဝင်ခွင့်ရှိလာတယ်ဒါကြောင့်ဒါဆိုရင်ပီတုဒီဘလူနေအဖြစ်နော်သူ့ရဲ့ဖွင့်ပြချက်ကိုသူဘလူရစီမှာရှောက်လှမ်းခဲ့တယ်လေဖြစ်တန်းခဲ့တယ်လေဆိုလို့ရှိရင်ပထမအုပ်ဆုံးပီတုအနေနဲ့ညပီတုအချင်းတွေကိုပြောတာနော်ပီတုအချင်းတွေဒီယေရှုမတိခင်ဆိုတာကိုအမဲရမထားယေရှုမတိခင်နဲ့တည်ပြီးတဲ့နောက်ပိုင်းအများကြီးကွာတယ်နောက်မှလာမယ်ဒါလေယေရှုဒီပထမအုပ်ဆုံးအတင်းသားတစ်ယောက်ဖြစ်ပေါ်ရန်အတွက်ယေရှုနဲ့ confrontationမင်းချင်းဆိုင်ယေရှုနဲ့မင်းချင်းဆိုင်နော်ပြီးလို့ရှင် revelation ဖွင့်ပြခြင်းခံတဲ့ဝိညာဉ်တော်အဖြစ်မက်ဆာယခရစ်တော်ဖြစ်တဲ့အသက်ရှင်တဲ့ဘုရားသားဖြစ်တယ်ဆိုတော့ကဖွင့်ပြခြင်းတဲ့ခံတယ်ဒုတိယတတိယကပါလဲဆိုလို့ရှင် acknowledgement ဆိုတော့ကမက်ဆာယဖြစ်တဲ့ဆိုတာသူဖွင့်ပြခြင်းခံတယ်အသက်ရှင်တဲ့သားတော်ဆိုတော့ကဖွင့်ပြခြင်းခံတယ် acknowledge ဆိုတော့ကဖွင့်ပြခြင်းခံတာကိုလက်ခံပြီးမှပုံပြန်တာအဲ့ဒါကို acknowledgement လို့ခေါ်တယ်။ဒါကြောင့်ဘယ်လိုတုံ့ပြန်ခဲ့တယ်လဲ ရှင်ပီတုအနေနဲ့ public confession လူရီစီမှာတင်းဒီခရစ်တော်ဖြစ်တဲ့အသက်ရှင်သောသားဖြစ်တယ်ဆိုတော့နှုတ်ကနေဝန်ခံတာ။အဲ့ဒီလေးချက်ဒီပီတုအခြေအနေမှာတော့ဒီလေးစင်ကိုကျွန်တော်တွေ့ရတယ်။တုံ့ပြန်မှုတို့မှာရှိတယ်။ဘယ်လိုတုံ့ပြန်တယ်လဲဝန်ခံတဲ့နှုတ်အဖြစ်။အဲ့ဒီနောက်ပိုင်းမှာသူဒီယေရှုကတင်းဒီပီတုဟုတ်ပီတုဟာအတင်းသားတယောက်ဖြစ်ပေါ်ရအတွက်သူမှာအခြေအနေဟာနော်အောင်မြင်လာပြီတဲ့ဒီနေ့ကျွန်တော်ခက်အဆက်ဆက်ဒီမှာရောပီတုလိုပဲကျွန်တော်ကလုံမအတင်းသားတယောက်ဖြစ်လာနိုင်မလားမဟုတ်တော့ဘူးနော်မဟုတ်တော့ဘူးဒါကိုကျွန်တော်ကပြန်သွားရအောင်ဒါကြောင့်ကျွန်တော်အတိထားဖို့ဒီဓမ္မဟောင်းဆိုတာကရှိတယ်ဒါစီမတဲ့အခန်းစီမတဲ့ခန်းဒီဓမ္မတက်ဆိုတာစားတာနော်ဓမ္မဟောင်းရှိတယ်ရှင်မတက်ကနေရှင်မတက်ကနေဓမ္မတက်ပဲဒါအလုံးဒီဂျူးနဲ့အတွဲဆိုင်တယ်ရှင်မတက်ကနေဂျူးဒီအတွဲပဲဘုရားကလာတာအထူးသဖြင့်ဂျူးကာလဒီဘယ်မှာဆုံးလဲဆိုလို့ရှင်တမန်တော်ဝတ္ထုအခန်းကြီး6မှာဂျူးကာလဆုံးတယ်ဆိုတာကကျွန်တော်သိထားဖို့တပားအမျိုးသားဂျန်တာဆိုတာကအာဒမ်ကနေစတာဂျူးဆိုတာကကဘာဦးချံဆက်နှစ်အဗရာဟံကနေစတာအတင်းတော်ဆိုတာကပင်တကုတ်နေ့တမန်တော်ဝတ္ထုအခန်းကြီးနေမှာစတာဒီနေ့ဒီခက်မှာ born again ဖြစ်တော်သူဒီဘာလူမျိုးပဲဖြစ်ဖြစ်အတင်းတော်ပဲခရစ်တော်ရဲ့ဇနီးနော်ဖြစ်တယ် bride ဒီဖြစ်တယ်နော်ဆိုရခါကြတော့ဆိုရခါကြတော့ခရစ်တော်ရဲ့ခန္ဓာကိုယ်တွေဖြစ်တယ်ဆိုရခါကြတော့ဒီတမန်တော်ဝတ္ထုအခန်းကြီးဒီတင့်နဲ့ခွန်မှာဂျူးတွေအတွက်ဖြစ်တယ်ပေတရုလည်းဖြစ်တယ်ဒါပေမဲ့တည်ပြတဲ့နောက်ပိုင်းအတင်းတော်စပြတဲ့နောက်ပိုင်းမှာကြည့်အောင်နော်
Duruk di duruk ye gospel di kingdom gospel me. Dame akan akanchi si ati di akanchi si ati sorry akanchi konati di june be sign ne no damatte simatte ka ni lumyu a phi pyo me solution damando wathu akanchi si ti di june be sign ne dame me akanchi sorry akanchi akanchi konati sorry simatte ka ga ni Tamandovu Akanchi Konati, June Ebe Sine. Babe Pipi Turuya Gospel, even Litia, the Nangan Donessa Sine, even Litia. Piloshi, Tamandovu to Akanchi Sikani, the Barmuta, Gentile Likani Sane. Dame, even Litia Garo, Kingdom Gospel, no, Nangan Donessa Sine, even Litia, Gentile Pipi Me. Dame Tamandovu to Akanchi Kukani Sabema, Simpolu, Piaka, Titan, Uchebema. Taba Amutamia atwe Sibima Nenga no necessine that Iulitia Mahudovene, Jesu no necessine that Iulitia Dagu, Church Eight, no Church Eight Suraka, Manma, Divani Sara, no, the Tamano Wotu Kanchi Nikani Sana, Pentecunia Sara, Chi Song Chima Pime, Church Eight Atinoka. Oh, we know, okay, Dagu Jeru Nale at the Boba Vitine, that's him, Pentecocani Sabima, D. Jumia Nengando, necessary Iuligo, Drup Belluni Api, Atinta, the Yau, Api, when Nene, Balele, requirement, Mono, the Kabale, Gia. Ketaman over to a country in it, happened to go Nisanity. Can I know? Hobi, jono sekarang masa jono ka di tu tu lini jono meram pujian le, hujan le, no puja hujan le. Dah macam dekat le, tu lulu luri tercuri tu no di mikun nyai tu jari pima suru jono dekat le, sihat le, sihat kama jono macam sihat ka Facebook ma, no pay ma solution atama porobu dah turu Facebook pay bagani pinga piara le pina le jono bama bacaan le romadi bu. Tapi ceno YouTube mah ameran thare YouTube mah ro kongno asal ni songti atan jalu yare. Nacau di tegeluk seven sahi YouTube ceno masih re eri YouTube mah tua bah api esu or mah ro ameran atan si re. Nacau si Facebook mah jaro no songpay mah atan surama pota dobo. Tapi ceno le matan nai bubo no da hobi erali kupio cine. Kesuro teman dobo tu akan cini payau da pentukun ni sab no cini bi. ทุกจังตินโนดีทุกจังตินโนดีสุรากาปีตุกาจูลุมิวริสมะเปียวนะจูลุมิวสิกูตุฮอระทุกจังตินโนจูลุมิวรุดีเลวากาเรมาก้นเมตโตยิสุกูพยาตะเขนดีคริสต์โดในละกองเมสายาว่าจังเลยตุรุกาเมสายาดีเนเลตุรุกาเลมะคัมบุยิสุกูดาริตามะกาอสุยาโดอสินเอยาในละกองคันทารโอมุดีอาจังกูกิตริละอนุตาปองโดอัตตะอมาติมัจจาโลหูปีตุฮอเลอิริเบดียิสุกา จุดมุ่งหมายอะไรตุรกัตถุวิอายะทรงทรงตัวเรนงานโลกุติทั้งบุลาระแต่จังตุรกะยิสุกุตุรุเยสิมเบียนดาวิอเมริกาเนมุยพาลาเรตุรุโยลินเนเรนงานปัทวีเนงานนิปปอนตุทั้งกุติทั้งปีบุลาระอเมตุรุเบียนอันนี้เนเลมะคัมบุดูดิยาอิสุกะดาสุยงวิ่งไปสัญญาสุบิมาพยานเนงานโลกุฮอระยิสุกุเมสายาอันนี้เนเลขามะ Tapi nak ku selong ku turu peno, Yesus ku turu kat terlayda, juru mewah ka. Tapi turu ngeng peren, namu selong ku mewah ka atipu dia cang. Kredo mesaya ni nene, asuya do asim bayi ni nene mewah ka tu ku tamat atipu piu dia suraka, juru mewah dia tiere kama, pitu kalle, jadi cama. Dah suh ngaruh belu lalu mana, ngaruh belu ketin cina cama mana, semua tongse kama piora. Pitu kalle belu turu ku tapio le, tindo i api kulum mewah si cina re. Tindu ini api kulum itu sejenis surah. Turu api kabaran le, julumiuri api kabaran le. Aramkan api lah di jasa ya. Mahabu Yesus ku turu ka pekere api dari tamaka Yesus ku turu ka piabi ma lewakara ma tak kere api ku. Tindu ini api ku surah ya ka Yesus ku turu pelai de api ku biara. Lusi cinga nanda ya yui nanda ya resuraka change of mind no change of mind say nelompiong leba era gubora
Miamachan, Yishu Kri in Nama, and I bid Zangu Kanjalo, Topu Lintan Shindo Wing in Doti Hudo, Su Jizuro Kukanya Jalemi, Adepedi, Juru Mumiaka, Yishuku, Doruya Begin, Dawieta, Apitologon, Lemakambu, Messiah Apitologon, Doru Lemakambu, Dame Piaka, Doru Mimpe Kere, a China Cheku Piaka Tipure. Throw Tapire no Mama, Pitu Api, Jati Rekama, Drubulu Lo Jamale, Pituka, Hobi, Nino, Pe Kere, Amaku. Say to Pin Yisuku, a sheep, mandine, lekando, daga, naundayare, surasakalunya de pe. Piloshin, lekande suraku, teti, piare, and ine, Yisu create name, like beaters and kamba, ye beaters and kamba. But only, Druga pe keraku, pian lekande suraka, teti lu alare, teti di, Yisu crina, ne beaters and kana. Dam, damadali, Druga di tansindo wing in Okuyana. Obino. Daka, Bedurile, Ju, Yishuku, Nempe Kere, Dinamku, Salon, Crido, Night, Turia Simbi and Pin, Nempe, Do, Turi, a Dre, Atendo, Atenta, Yau, Pibuya, Dre, Lu Acheka, Dabe, Dasun Dini, Jeru, Da, Jeru, Dre, Pio Pimala, Daku, Jeru, Hornidala, Ge, Dilu, Dilu, the Kansu, Matero, Homala, Omesun, G. Through the cat, a tin ta, they help Pin and Bamla, Suraka, Sinzasia Pinabi. Oh, you know, and on it, Julu Mumia, no, no, Pema, the Bahamu Dalami, Julu Mia, name Pere Kajaro, the Mando Wotu Kanji, T. Yayi, Julu Mumia, Piaga, Yasine, the Bahamu Ta Kup Yang Nade, the Mando Wotu Kanji, Shi Yongi, Tu Do Lan Night Twasin, Yi Sia, Do Shao Yi Amakale, Yi Ayadu, Yi Shi Chao, Achanoku, Bidazang. ဟုတ်ပြီဒါကဖိလိပ္ပကအတင်းဒီစိတ်နှလုံးအကျွမ်းမဲ့ယုံကြည်နေခံရသည်ဟုဆိုလေဤအမကလည်းယေရှုခရစ်သည်ဖခင်တခင်အသားတော်ဖြစ်တော်မူအကြောင်းကိုအကျွန်ုပ်ယုံကြည်ပါသည်ဟုဝန်ခံ၏ဒီမှာကျတော့တပါအမျိုးသားကယေရှုကိုသားတော်ဖြစ်တဲ့အကြောင်းဝန်ခံတယ်ဘစ်တဇံယေနှစ်ချင်းမိဂရာခံခြင်းအဖြစ်နောက်မှာဖတ်မယ်ဆိုရင်တန်ရှင်းတော်ဝင်ရောရရတယ်ဒါကအတင်းသားတယောက်မမြင်နိုင်တဲ့အတင်းသားတယော
appointment ဒီက ဒါ တွေ ပဲ Ecclesiastes ဖြစ်ဖို့ ရန် အတွက် တောင်းဆိုမှု လိုအပ်ချက် ကို ပြည့်စုံစေရမယ် Ecclesia ခရစ်တော် ရဲ့ အသင်းတော် ထဲမှာ ပါဝင်မယ် ဆိုလို့ရှိရင် တောင်းဆိုမှု ကเนาะ လိုအပ်ချက် တွေ ကအတိအကျရှိကြတယ် ဂျူးလူမျိုးများအတွက်အတိအသင့်ရှိသလို ဂျူးလူမျိုးမဟုတ်တဲ့ တပည့်အမျိုးသားများအတွက် ယေရှုခရစ်ကြီး ဘုရားသခင်အသားတော်ဖြစ်မယ် ဆိုတဲ့အရာကပါတယ် ဒီဟရာကဒီနေ့ ကျွန်တော်အတွက်ဖြစ်မလား ဆိုတာက ကျွန်တော်စဉ်းစားဆရာလို့လိုအပ်လာပြီ ဒါကြောင့်ကျွန်တော်ဒီ ဝိငင်တော်မှ နော် တင်းတို့တန်ရှင်သောဝိငင်တော်ကို အမေမပြုတ်လင် အဘယ်သူမျှမပြောနိုင်ဒီကိုလကောင် တင်းတို့ဒီတင်းသားလေရှိခြင်းက တရပိ၏ အရိပ္ပတိ ယေရှုသည်ဖျားသခင်ဖြစ်တော်မူ၏ဟုတန်ရှင်သောဝိငင်တော်ကိုအမေမပြုနှင့်အဘယ်သူမျှမပြောနိုင်ဒီကိုလကောင်းတင်းတို့ဒီတင်းသားလေရှိခြင်းကငါတရပိ၏ဒါကြောင့်တန်ရှင်သောဝိငင်တော်မပါဘဲနဲ့ဘယ်သူမှယေရှုကိုဂါဂါနာနာတိနာမလဲနိုင်ပါလူရဲ့အုံနှုတ်လူရဲ့အသွေးသားအဖြစ်ဝိငင်တော်ပေါ်ပြချင်မပါရင်ယေရှုဟာကိုယ်နဲ့ဘယ်လိုသက်ဆိုင်တယ်လဲဘယ်လိုကိုယ်နဲ့ယေရှုဟာနော်ဒီပတ်သက်မှုစေလဲဆိုတော့ကလူတွေကနားမလည်နိုင်ဘူးဟုတ်ပြီဒါကြောင့်ကျွန်တော်ခင်မှာတော့အတင်းတော်ခက်စောစောကပြောပြီးပြီဒီအတင်းတော်ရှင်ပေါလုတမန်တော်ဝတ္ထုအခန်းကြီးကနေရှင်ပေါလုလာတဲ့နော်ပေါ်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်ဧဝံဂေလိတရားဒီကျေးဇူးတော်နဲ့ဆက်ဆိုင်တဲ့ဧဝံဂေလိတရားဒီခေါ်အခန်းကြီး15အငယ်3နဲ့4ယေရှုဒီကျွန်တော်ပြောင်းတည်တယ်အကျိုးချင်းခံတယ်သုံးရက်နေ့မှာဆင်ပြန်
ဤနှစ်ချင်းဆိုတော့ကယေရှုနဲ့အတူတည်တယ်။ဤမှာယေရှုနဲ့အတူတကြည်ချင်းခံတယ်၊မြှုပ်ချင်းခံတယ်၊ပြန်ထတယ်။ယေရှုနဲ့အတူပြန်တယ်ပြီးမှစင်ပြန်ထမြောက်တယ်ဆိုတော့ငါယုံကြည်တယ်ဆိုတော့ကိုပြတဲ့အနေနဲ့ဤနှစ်ချင်းမြင်လာခံတာ။ဟုတ်တယ်နော်။အဲ့ဒီနောက်ပိုင်းမှာကြတော့ယေနှစ်ချင်းမြင်လာခံလို့ကျွန်တော်ကယ်တင်ခြင်းရတော့မဟုတ်ဘူးနော်။ကျွန်တော်ရဲ့ယုံကြည်မှုရတာနဲ့ကယ်တင်ခြင်းရပြီးသားအဲ့ဒီကယ်တင်ခြင်းရပြီးသားသူဖြစ်တဲ့အကြောင်းကဘာကိုယေနှစ်ချင်းမြင်လာအဖြစ်ပြလာကဲဒါကြောင့်ရှင်ပေါလုပေါ်ပြတဲ့နောက်ပိုင်းကျွန်တော်ရဲ့ဒီအတင်းသားတယောက်ဖြစ်လာဖို့ရန်အတွက်လူအချက်တောင်းဆိုချက်တောင်းဆိုချက်ကတော့
ယေရှုဟာကျွန်တော်အပြစ်ကြောင့်တည်ပြီးပြီတကြိုချင်းခံတယ်၃ရက်နေမြောက်မှာရှင်ပြန်ထမြောက်တယ်ဆိုတာကကျွန်တော်ယုံကြည်ရမယ်ပြည်ရန်ဒါမှမဟုတ်တောင်းဆိုချက်ကတာပဲတခြားဟာယေရှုဖျားသားဖြစ်တယ်ဆိုတာကမဟုတ်ဘူးမဟုတ်ဘူးမလုံလောက်ဘူးကျွန်တော်အခင်မှာတော့ယေရှုဟာမေဆာယဖြစ်တယ်ဆိုတာကမဟုတ်ဘူးမှားတယ်မဟုတ်ဘူးမလုံလောက်ဘူးအဲ့ဒီချက်မှာကျွန်တော်ရဲ့အီဦးလေးတရားမဟုတ်ဘူးအတင်းသားတယောက်အနေနဲ့ဝင်ဖို့ရန်အတွက်တောင်းဆိုတဲ့အချက်လက်အဲ့ဒါတွေမဟုတ်တော့ဘူးတောင်းဆိုတဲ့အချက်လက်တွေတခြားဖြစ်နေပြီတိကောခန်းကြည်စင်ကအငယ်34ဒါကတော့တခြားပါတာနော်ဒီကောင်းစီမှာကျွန်တော်ပြောပြပြီဒီနေ့ဒါတွေပြောချင်မရှိတော့ဘူးဒါကြောင့်ကျွန်တော်အဲ့လိုယုံကြည်တာနဲ့တိကောခန်းကြည်စင်ကအငယ်3ယေရှုကျွန်တော်နဲ့တူတယ်စင်ပြန်ထမဲ့ရဆိုတော့ယုံကြည်တာနဲ့ကျွန်တော်ရဲ့တုံ့ပြန်မှုကပါတယ်လေယောမအခန်းကြီး30အငယ်9เนาะရှင်ပေတုဒီတုံ့ပြန်မှုရှိတယ်เนาะယေရှုကမေဆာယဖြစ်တယ်အသက်ရှင်တဲ့ဘုရားသားဖြစ်တယ်ဆိုတော့ကိုဝိညာဉ်တော်အဖြစ်ပေါ်ပြတယ်ပေါ်ပြရုံတမကသူကတုံ့ပြန်တယ်ဘယ်လိုတုံ့ပြန်တယ်လဲတုတ်အားဖခါနေမေဆာယဖြစ်တယ်အသက်ရှင်တဲ့ဘုရားသားဖြစ်တယ်ဆိုတော့ကနှုတ်အားနဲ့တုံ့ပြန်တယ်ဆိုသလိုဒီနေ့ကျွန်တော်ယေရှုဟာကျွန်တော်အတွက်တည်တယ်၃ရက်နှစ်မြောက်မှာစင်ပြန်ထမြောက်တယ်ဒါရီတမကเนาะတကြိုချင်းခါတယ် sorryကျွန်တော်အပြစ်ကြောင့်တူတည်တယ်တကြိုချင်းခံတယ်၃ရက်နှစ်မြောက်မှာစင်ပြန်ထမြောက်တယ်ဆိုတော့ကိုယုံကြည်တဲ့အရာကိုကျွန်တော်ကတုံ့ပြန်မှုလုပ်တော့မယ်တုံ့ပြန်မှုလုပ်တော့အခါမှာဘယ်လိုတုံ့ပြန်မှုလုပ်မလဲရှင်ယောမခန်းချစ်တဆယ်အငယ်ကိုမှာအဘယ်တုံ့နေဟုမူကားတင်းတည်သခင်ယေရှုကိုနှုတ်ဖိဝန်ခံ၍ဘုရားသခင်သည်သူ့ကိုတည်ခြင်းမှာထမြောက်စေတော်မူဟုစိတ်နှလုံးထဲနေယုံကြည်လင်ကဲ့တင်ခြင်းတို့ရမယ်အဲ့ဒါပဲကျွန်တော်ရဲ့အတင်းသားတယောက်ဖြစ်လာဖို့ရန်အတွက်စံချိန်ဒီပေါ်လူနောက်ပိုင်းမှာတော့ဒါပဲခြေဆောင်ချင်းတစ်ထည့်ဒါဟာကျွန်တော်ရဲ့ပြည်တာနော်ပြည်တာဆိုတာကတောင်းဆိုမှုအတင်းသားတယောက်ဖြစ်ဖို့ရန်အတွက်လူတိုင်းအဲ့ဒါကဟုတ်ပြီနော်ကဲဆိုတဲ့ခါကျတော့ဒါကြောင့်အဲ့ဒီအတင်းတော်ဒီဘုသူ့ရဲ့အတင်းတော်လဲခရစ်တော်ရဲ့အတင်းတော်ငါဆိုဒီကတင်ဒီပြတုဖြစ်ဤနော်ငါအတင်းတော်ကိုငါထားဆောင်မယ်ထိုအတင်းကိုမရဏနိုင်ငံဤတကားကိုယေရှုရဲ့အတင်းတော်နော်ကျွန်တော်အတင်းတော်လို့ထင်တခါတည်းအဲ့လိုခံယူချက်ကအတင်းတော်ထဲမှာခွဲပြားမှုတွေနော်အတင်းတော်တွေပြည့်စည်စီတတ်တယ်အားလုံးနဲ့သက်ဆိုင်တဲ့အတင်းတော်ဆိုတဲ့ခံယူချက်ရှိကြဆုံးအဲ့ဒီမှာကိုယ့်ရဲ့ကန္နာအတိတ်တွေမှာနော်ပိုင်ဆင်းအနေနဲ့ခံယူချက်ထားပြီးမှပိုင်ဆင်းအနေနဲ့တခုခုကိုကျွန်တော်မှာစစ်မှန်တဲ့ပိုင်ဆင်းအနေနဲ့ထားရင်အဲ့တဲ့တွေကိုဒီနေရာကိုပိုင်ဆင်းသဘောနော်ခံယူချက်ရှိအောင်ကျွန်တော်ကအရန်လူတွေကိုအမေရန်တိုက်တွန်းပေးတယ်။ဒါပေမဲ့မှားမှားယွင်းတဲ့ခံယူချက်ကြတော့ तू အယံပိုင်ခြင်းတယ်။ तू အာနာပြခြင်းတယ်ဒါကမှားယွင်းတဲ့ခံယူချက်။သူတို့ဒီပိုင်ရှင်မဟုတ်ဘူး။ပိုင်ရှင်ဒီယေရှု။ဒါပေမဲ့ယေရှုရဲ့အသင်းတော်ထဲမှာပါဝင်ခွင့်ရတယ်။ကိုယ့်ရဲ့ကန္နာမှာသူတို့ပိုင်ရှင်လို့ခံယူချက်ထားပြီးမှအဲ့ဒီပိုင်ရှင်က तू လုပ်နေတဲ့တာဝန်ချက်နေတဲ့နေရာသူ့ရဲ့ခန်းကန္နာမှာလူတွေအတီးအတီးကို तू ကဲ့သို့ပိုင်ရှင်နှလုံးသားရှိဖို့ရန်အတွက်ဆွဲဆောင်ပေးမှာလှုပ်ဆောင်တတ်တော်သူတွေစက်မှန်သောပိုင်ရှင်ရဲ့ခံယူချက်ခမရအိမ်မှာလူနော်ကျွန်တော်အလုပ်လုပ်တယ်တစိမ့်လို့ဧည့်သည်လို့အမေရိကန်ဆိုင်ဒီမှာကိုပိုင်တယ်ဆိုတဲ့ခံယူချက်မရှိကြတာကဘယ်တော့မှကြီးထွားမှာမဟုတ်ဘူးဒါပေမဲ့လူတိုင်းကဒါဟာငါနဲ့ပတ်သက်မှုရှိတယ်ငါနဲ့ဆိုင်တယ်ဆိုတဲ့ခံယူချက်တို့ရှိမှသာလျှင်တို့တတ်နိုင်တဲ့ဘက်ကနေဒီအရာအတွက်ပါဝင်ချင်ပါမယ်ဘာကြောင့်လဲသူတို့ကငါနဲ့ဆိုင်တယ်ငါဟာဆိုတဲ့ကျွန်တော်ဟာဆိုတဲ့ခံယူချက်သူတို့မှာရှိလို့အဲ့လိုခံယူချက်ရှိအောင်သူတို့ကကျွန်တော်ရဲ့အချင်းချင်းကိုတို့အားပေးဖို့အရင်ရည်ကြီးတယ်ဟုတ်ပြီကဲအရာဒီကတော့တော့မှပြောမယ်ကဲဒါကိုကျွန်တော်နော်ပြောမယ်တဲနဲ့စီတော့ပြီနော်ယောဟန်အခန်းကြီး30အငယ်1ကနေငါမှကဆူဒီကတူးချန်ထဲတော့တကားစဖြစ်မဝင်အချားလန်းဖြစ်တော်ဝန်တော်သူတို့တကူထားပြဖြစ်၏တုတ်ထိတ်မှုကတကားဝတ်ဖြစ်ဝင်တက်ဤထူတူအားတကားဆောင်လဲဖွင့်တက်ဤကြာမှာဆိုလို့เนาะဒီမှာစတိကိုဖတ်မယ်ငါဒီကောင်းတော်တူထိန်လဲဖြစ်ယေရှုဒီကောင်းတော်တူထိန်ဖြစ်တယ်ဟုတ်ပြီเนาะဒီအရာကဒီယောဟန်အခန်းကြီးတအငယ်9ကနေအကုန်လုံးမိမိကိုဖတ်เนาะအဲ့ဒါကဘာပြောလဲဆိုလို့ရှင်ဒါကိုပြောတာဒါကတူးချန်ရှိတယ်เนาะတူးချန်ရှိတယ်အဲ့ဒီတူးချန်ဒီအတင်းတော်မင်းလုံးမရတဲ့အတင်းတော်ခရစ်တော်တည်ထောင်တဲ့အတင်းတော်ဆိုကြဆိုအဲ့ဒါကအမေရန်ကျန်စာကပြောတာယေရှုသည်တူထင်းသူ့ရဲ့တပည့်တော်ဒီတူဒါကြောင့်ဒီတူချန်တူနဲ့တူချန်ပိုင်ရှင်ဟာအဖခမဲတော်ဖြစ်တယ်ဟုတ်ပြီနော်ဒါကျွန်တော်တည်နေတာကအတင်းသားတယောက်ဖြစ်လာဖို့
အကြောင်းကိုကျွန်တော်ကပြောနေတာအခုဒီအထဲမှာဒီခြံထဲမှာတိုးထိန်နော်တိုးခြံထဲမှာဝင်လာဖို့ရအတွက်ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်အခုစဉ်းစားနေတာအခုကျန်းစာအရကျွန်တော်ရှင်းပြနေတာဒါကြောင့်တိုးရောတိုးခြံရောအကုန်လုံးပိုင်တော့သူဒီအဖခမဲတော်ဖြစ်တယ်ဒီတိုးရဲ့တကားဒီယေရှုခရစ်တော်သားတော်ဖြစ်တယ်ဒီတိုးတကားကိုစောင့်တော့သူဒီစောင့်တော့သူဒီတန်ရှင်းတော်ဝင်တော်ဖြစ်တယ်အခုနကယောဟန်ဒီကိုအကုန်လုံးဖတ်တော့အဲ့ဒါတွေကျွန်တော်ပြောတာမဟုတ်ဘူးကျန်းစာထဲမှာအကုန်လုံးပြရှိပြသားအော်ဘယ်နော်ဆိုတဲ့ခါကျတော့ယေရှုသည်တကားဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်သည်တကားဆောင်တော်သူဖြစ်တယ်။အဲ့ဒီတကားကနေဝင်မှတ်တာလင်းတယဝင်တိုးဖြစ်မယ်။နော်။ဒါကြောင့်တန်ရှင်တော်ဝိညာဉ်တော်သည်တို့ဘယ်လိုယုံကြည်မှုရှိတယ်လဲဆိုတာကကြည်တာ။ယေရှုဟာကျွန်တော်ရဲ့သားယေရှုဟာဖခင်ရဲ့သားဆိုတာကအခုအချိန်မှာတော့အဲ့ဒီအထက်ပြေးဝင်ဖို့ရန်အတွက်မလုံလောက်သေးဘူး။ယေရှုဟာဖခင်သားမားတာတော့မဟုတ်ဘူးမှန်တယ်တရားမှယမယာခိုင်တော့မှန်တယ်ဒါပေမဲ့မလုံလောက်တော့ဘူးအခုအချိန်အသင်းတော်ကာလမှာတန်ရှင်တော်ဝိညာဉ်တော်ကဒီတကားယေရှုထဲကနေပြေးဝင်ပြီးမှတိုးတကောင်ဖြစ်ဖို့ရန်အတွက်ဒီမှာကလူအပ်ချက်တောင်းဆိုချက်ကပါတယ်လေယေရှုဟာကျွန်တော်အဖြစ်ကြောင့်သူတည်ခံတယ်တကြိုချင်းခံတယ်၃ရက်နေ့မြောက်မှာဆင်ပြန်ထားမြောက်တယ်ဆိုတော့ကယုံကြည်တယ်ယေရှုနဲ့ကျွန်တော်အတူတူတည်တယ်ယေရှုနဲ့တကြိုချင်းခံတယ်ယေရှုနဲ့အတူ၃ရက်နေ့မှာဆင်ပြန်ထားမြောက်တယ်ဆိုတော့ခံယူချက်နှလုံးသားဝန်ခံချက်ရှိတဲ့ခါမှာတကားဆောင်ဖြစ်နေတဲ့တန်ရှင်တော်ဝိညာဉ်တော်ကတကားဖြစ်နေတဲ့တန်ရှင်တားတော်ရဲ့ထဲကိုဝင်ခွင့်ပေးတယ်ပြီးမှသာရင်ကျတို့ဒီတကက်တိုးမှန် born again ဖြစ်လာတာဒါကြောင့်တိုးတယုတ်ဖြစ်လာဖို့ရန်အတွက်၃ပါးတစု၃ဦးစလုံးပါတယ်သုံးပါးစလုံး sorry သုံးပါးစလုံးပါတယ်ချန်ပိုင်ရှင်တိုးနဲ့တကွခမဲတော်တကားတကားယေရှုယေရှုဒီတကားရီတာမကသူဒီတိုးထိန်လည်းဖြစ်တယ်ဒီတကားကိုစောင့်တော့သူဒီတန်ရှင်တော်ဝိညာဉ်တော်တန်ရှင်တော်ဝိညာဉ်တော်ကကျတို့ရဲ့ယုံကြည်မှုကိုကြည့်တဲ့အခါမှာအထဲပြေးဝင်မလားမပြေးဝင်ဘူးလို့ဆိုတာကကျတို့ရဲ့ယုံကြည်မှုနဲ့တည်တာကျတို့ရဲ့နှလုံးသားနဲ့ဆိုင်တာဟုတ်ပြီနော်အဲ့ဒါနဲ့ဒါကြောင့်ယေရှုသည်တကားရီတာမကတိုးထိန်လက်ဖြစ်တယ်လို့ကျွန်တော်ပြောပြပြီးနော်ဘာကြောင့်လဲတိုးထိန်ဖြစ်တဲ့အခါမှာကြည့်အောင်နော်တိုးထိန်ဖြစ်တဲ့အခါမှာဒီမှာပဲကြည့်အောင် your soul ဒီပြောနေတဲ့အရာကဟိဘဲအခန်းကြီး73အငယ်7မှာပြောနေတာကယေရှုကိုပြောတာမဟုတ်ဘူးတိုးထိန်ရဲ့တာဝန်ကိုပြောတာတိုးထိန်ဒီဟာကျွန်တော်ရဲ့ soul ကိုထိန်သိမ်းတာရှောင်ရှောင်တာကျွန်တော်ရဲ့ဝိညာဉ်ကိုမရှောင်ရှောင်ဘူးကျွန်တော်ရဲ့ soul ထူနေ၎င်းယေရှုသည်ဒါတိုးထိန်ရဲ့တာဝန်ကိုပြောပြတာနော်အငယ်၁၆မှာ20မှာကြတော့ယေရှုကထာဝရပရိရှင်တရားဤအသွေးတော်အဖြစ်တိုးမြတ်ကိုထိန်သောတိုးထိန်ခြင်းဖြစ်သောငါတို့သခင်ယေရှုကိုတည်ခြင်းမှနှုတ်ဆောင်တော်မူသောငိတ်တချင်းအရှင်ဘုရားသခင်သည်သခင်ယေရှုသည်ဘာလဲကျွန်တော်ရဲ့တိုးထိန်ခြင်းဖြစ်တယ်သူကဘာတိုးထိန်တာလဲကျွန်တော်ရဲ့ soul ကိုထိန်သိမ်းတာ soul ဆိုတာကဘာလဲကျွန်တော်တို့ငရဲပြီကိုတွားမဲ့အရာလုံးဝမတွားနိုင်အောင်သူကထိမ့်သိမ့်တာဒါကြောင့်လုံးဝယုံကြည်သူတယောက်ဘောရကင်းဖြစ်တော်သူကြေတင်ချင်းဆုံးဆုံးတယ်ဆိုတာကယေရှုကိုယ်တိုင်ကဆောက်ဆောင်တာလုံးဝစိတ်ချနော်အဲ့ဒါဟုတ်ပြီဒါကြောင့်ယေရှုဒီတကားဝါလည်းဖြစ်တယ်သူတည်ချင်းဒီယေရှုရဲ့တည်ချင်းဒီသူတကားဝါဖြစ်တဲ့အကြောင်းပဲသူတည်ချင်းမပါရင်ကျွန်တော်ဘယ်လိုမျက်မှတိုးထိမ့်sorry တိုးဖြစ်လာနိုင်ရာအကြောင်းမရှိဘူးအကြောင်းယေရှုတည်နေတဲ့အချိန်ကာလဒီသူဒီတကားဖြစ်နေတဲ့ကာလသူဒီရှင်ပြန်ထမြောက်သွားတဲ့အခါမှာကျွန်တော်ရဲ့ soul ရဲ့တိုးထိန်ဖြစ်လာတာနော်ရှင်ပြန်ထမြောက်တဲ့အခါမှာတိုးထိန်ဟုတ်ပြီဒါကြောင့်ယောဟန်အခန်းကြီး10အငယ်10မှာငါရှင်၌ပေါ်လာတော့သူရှိသမျှတို့ဒီဟုတ်ပြီနော်ဒါကြောင့်ဒီတကားကနေဝယ်မဝင်တော့သူတိုးများဒီအားလုံးတကူတမရတွေပဲယေရှုမှလာမှလို့ရကျတို့ဒီတိုးဖြစ်နေတဲ့လမ်းစကြဝဠာမှာဘာမှမရှိဘူးဒါကြောင့်ယေရှုကပြောလေငါရှင်း၌ပေါ်လာတော့သူရှင်းတမရတို့ဒီတကူတမရဖြစ်ချာဤထူသူတို့ဤစကားတန်ကိုသူတို့ဒီနားမထောင်ကြယေရှုကပြောလေငါမတိုင်ခင်မှာတော့ကောင်းငါနောက်မှိုက်တော့လကောင်းငါမှလွေ၍သူဖြစ်ဖို့ရန်အတွက်စူးစမ်းနေတဲ့တွင်တင်နေတဲ့လူမှန်သမျှအလုံးဟာသမျှတွေပဲ
Dajang Yishuka, Yishuka Nadi, Lanke Pi, Tamatiaku, Tamatiaku, Pi, Atele, Pi, Naku, Ami, Mapuli, Abe, Dumia, Camero, Tanto Mayoya. Yisu Mala, Yisu Mala, Lue, Nadi, Lanke, I am the way, the Suraka, Tachala Mashibu, Yisu Talin, Sura de Beside. The truth, the Chia Tamatia Sura Mashibu, Yisu Talin, Sura de Beyare. The life, Atet, the Chia Atem Mashibu, Yisu Talin, Sura de Beyare. Rajau Dini Piochinaga Mami Nine Atinta Mami Nine Tu Teo Pibuya Dwe Yisudi Daga Tu Ti Chindi Tu Pila Nine Daga Pide Daga Kusang No Dudi Wing No Pide Di Kalama Atin No Kala Simpolu Nau Bema Yisu Ha Chano Dwe Apichang Ti Kane Taju Chin Kane Universal Church, Ecclesia, Sure, Tema, Jeru, Pawena, Chimpibare, Dea Api, Dini, Jana, Dotumia, Atino, Suraga, Asawa Umobu, Kridoku, Yungji, Yame, Acheleri, Yungji, Dotu, Dying, so we be ma nido lusuku at the Nolo Cornesra. Now, Lebu and Yosir and Gopia County be was eh? Jesus Dine.